ရှမ်းပြည်တိုးတက်ရေးပါတီSSPP SSA ဟာစစ်ကောင်စီတပ်အပြင်ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီRCSSSA တို့နဲ့စက်တင်ဘာလ30ရက်မှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။ရှမ်းပြည်မြောက်ပိုင်းမုံမေမြို့နယ်ဝေခမ်းတောင်မှာရှမ်းပြည်တိုးတက်ရေးပါတီSSPP SSA နဲ့စစ်ကောင်စီတပ်တို့စက်တင်ဘာလ20ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့SSPP SSA ကတည်င်းထုတ်ပြန်ထားပါတယ်။ အာခုနစေဝင်းကျင်လောက်ရှိတဲ့စစ်ကောင်စီတပ်တွေကဝန်အောင်ကြီးရွာရဲ့မြောက်ဖက်တမိုင်အကွာဝေခမ်းတောင်ကျောကSSPP SSA လှုပ်ရှားနေမိတဲ့ထိုးစစ်ဆင်လာတာကြောင့်တိုက်ပွဲဖြစ်ပွားတာဖြစ်တယ်လို့ဆိုပါရယ်။တိုက်ပွဲဖြစ်ပွားမှုနဲ့လက်နက်ကြီးလက်နက်ငယ်အတန်တွေကိုနေတိုင်းကြားနေရတယ်လို့ဝန်အောင်ကြီးရွာအနီးကဒေသခံတွေကလည်းအတည်ပြုပြောဆိုပါရယ်။ ဒါပြင်စတင်ပါလ29ရက်နေ့မှာရှမ်းပြည်တောင်ပိုင်းကြည်တီမြို့နယ်မိုင်းရဲကျွရအုပ်စုပန်ဟိုင်ရွာနာကနမ်တောင်ချောင်းကူးတရာအနီးမှာအခြေချလှုပ်ရှားနေတဲ့SSPP SSA တပ်ဖွဲ့ကိုRCSS တပ်ဖွဲ့ကလာရောက်ချောင်းမြောင်းပစ်ခတ်ရာကနေနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားရတယ်လို့SSPP SSA ကပြောပါရယ်။ဒီတိုက်ပွဲမှာတော့နှစ်ဖက်ထိခိုက်ဒဏ်ရာရရှိတာမျိုးတွေမရှိဘူးလို့သိရပါရယ်။ ရှမ်းပြည်မြောက်ပိုင်းမိုးမေမြို့နယ်ဟွေခမ်းတောင်ကျောမှာSSPP SSA နဲ့စစ်တပ်တို့ကြားစစ်တင်မာလ16ရက်နေ့တုန်းကလည်းဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတော့စစ်ကောင်စီဘက်က3ရောက်တေဆုံးပြီး9ရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်တင်မာလ16ရက်နေ့တုန်းကလည်းစစ်တပ်က SSPP SSA တပ်ဖွဲ့တွေကိုမိုးမေမြို့နယ်ထဲကနေထွက်သွားပေးဖို့PR ပေးပြောဆိုပြီးနောက်ထွက်မပေးတာကြောင့်စစ်တင်မာလ16ရက်နေ့မှာစစ်ကောင်စီရဲ့ခမာယ3လေးရှိခလာယ2ချောက်တပ်တွေကထိုးစစ်ဆင်မှုတွေစတင်ပြုလုပ်လာတာလို့SSPP ဘက်ကတည်င်းထုတ်ပြန်ထားပါတယ်။